ကမ္ဘာနိုင်ငံရေးစပွဲပေါ်မှာအခြေအနေတွေရှုပ်ထွေးကုန်ပြီခုလက်ရှိအချိန်မှာအီရန်နဲ့အမေရိကန်တို့အကြီးအကျယ်စစ်ဖြစ်နေတာလူတိုင်းသိကြမှာပါဒီတိုက်ပွဲကဒီတိုင်းပုံရကြည့်မယ်ဆိုရင်ယီနန်ကိစ္စတွေအစ္စရေးကိစ္စတွေကြောင့်လို့ထင်ကောင်းထင်နိုင်ပါတယ်ဒါပေမဲ့အီရန်နဲ့အမေရိကန်ဆိုတာမနေ့တနေ့ကမှအကြောင်းပြချက်အရေးအရာမရှိဘဲထားတိုက်ကြတဲ့နိုင်ငံတွေမဟုတ်ပါဘူးတမိုင်းကြောင်အခိုင်အမာနဲ့ကိုစစ်ဖြစ်နေကြတာပါဒါပေမဲ့အဲ့ဒီတမိုင်းကြောင်တွေကိုတော့လူတော်တော်များများကသတိမထားမိကြပါဘူးဒါကြောင့်ဒီဗီဒီယိုထဲမှာဘာကြောင့်အခုလိုစစ်ပွဲတွေဖြစ်လာကြတာလဲအတိတ်ကာလတုန်းကအီရန်နဲ့အမေရိကန်ကြားမှာဘလို့အခြေအနေတင်းမာမှုတွေရှိခဲ့လဲဆိုတာတွေအပြင်အဲ့ဒီပြည်ပခါတွေကနေစစ်ပွဲကြီးတစ်ခုအဖြစ်ဘလို့ပြောင်းလဲလာတာလဲဆိုတာတွေကိုအသေးစိတ်ပြောပြပေးပါမယ်ပထမဆုံးအနေနဲ့လူတော်တော်များများအံ့ဩသွားနိုင်တဲ့အချက်တစ်ခုကိုပြောပြမယ်ဒီနေ့ခေတ်မှာကမ္ဘာအဆိုးဆုံးရန်ဘက်တွေအဖြစ်သတ်မှတ်ခံထားရတဲ့အီရန်နဲ့အမေရိကန်တွေဟာတစ်ချိန်လုံးကတော့အရန်ကိုရင်းနှီးကြတဲ့မဟာမိတ်တွေဖြစ်ခဲ့ဘူးတယ်ဆိုတာပါပဲကြားရတာကတော့ယုံကြည်စရာကိုမရှိပါဘူးဒါပေမဲ့ဒါဟာသမိုင်းမှာတကယ်ဖြစ်ပျက်ခဲ့တာပါလွန်ခဲ့တဲ့နှစ်ပေါင်းများစွာကဒီနိုင်ငံတစ်ခုကြားမှာအပြန်အလှန်လေးစားမှုတွေနဲ့ခိုင်မာတဲ့ဆက်ဆံရေးတွေရှိခဲ့ပါတယ်အီရန်နိုင်ငံရဲ့ခေတ်မီတိုးတက်ရေးလုပ်ငန်းစဉ်တွေမှာအမေရိကန်ကအများကြီးကူညီပေးခဲ့ဖို့သလိုအီရန်ဘက်ကလည်းအမေရိကန်တွေအတွက်ကုန်သွယ်မှုပိုင်းမှာအများကြီးထောက်ပံ့တွေပေးခဲ့ပါတယ်ဒါပေမဲ့ဒီလိုတာယာတဲ့ဆက်ဆံရေးဟာနိုင်ငံရေးအပြောင်းလဲတွေအာဏာလုပွဲတွေနဲ့မမျှော်လင့်ထားတဲ့တင်ရဇာတာတွေ့ရှိမှုတစ်ခုကြောင့်တဖြည်းဖြည်းအကြောင်းကွဲလာပါတော့တယ်ဒီအကြောင်းကအခုကျွန်တော်တို့မြင်တွေ့နေရတဲ့စစ်မီးတောက်ကြီးရဲ့အစပါပဲအီရန်ရဲ့ကံကြမ္မာကိုလုံးဝပြောင်းလဲပစ်လိုက်တဲ့အလှည့်ပြောင်းကတော့1908ခုနှစ်မှာစတင်ခဲ့ပါတယ်အဲ့ဒီနှစ်မှာအီရန်မြေပေါ်မှာရေနံသားကြီးတစ်ခုကိုစတင်တွေ့ရှိခဲ့ပါတယ်ဒါဟာအီရန်နိုင်ငံအတွက်သာမကပဲအရှေ့အလယ်ပိုင်းဒေသတစ်ခုလုံးအတွက်ပထမဆုံးသောရေနံတွေ့ရှိမှုကြီးဖြစ်ပါတယ်ဒီတွေ့ရှိမှုကအီရန်အတွက်ရွှေရင်းကိုဖင်ခုထိုင်ထားတဲ့နိုင်ငံတစ်ခုဖြစ်စေခဲ့ပါတယ်ဒါတွေမကသေးပဲကမ္ဘာနိုင်ငံရဲ့စပွဲဝိုင်းပေါ်မှာအရေးပါတဲ့နိုင်ငံတစ်ခုဖြစ်လာစေခဲ့ပါတယ်ဒါပေမဲ့ရေနံဆိုတာအသွားနှစ်ဖက်ပါတယ်ဓာတ်လို့တစ်ဖက်မှာချမ်းသာမှုတွေကိုပေးပေမဲ့တစ်ဖက်မှာကလည်းနိုင်ငံရေးကျိန်စာစိုးကြီးတစ်ခုဖြစ်နေပြန်တယ်ဘာကြောင့်လဲဆိုတော့ဒီရေနံတယံဇာတာတွေကအနောက်နိုင်ငံကြီးတွေရဲ့လောဘမျက်လုံးတွေကိုဆွဲဆောင်နေလို့ပါပဲအထူးသဖြင့်အဲ့ဒီအချိန်ကကမ္ဘာအင်အားကြီးပြည်ထိုင်နိုင်ငံဟာအီရန်ရဲ့ရေနံလုပ်ငန်းကိုလက်ဝဲကြီးအုပ်ဖို့စ조사လာပါတော့တယ်အဲ့ဒါရဲ့အကျိုးဆက်အနေနဲ့ကိုမြေကရေနံတွေကိုထုတ်ရောင်းပြီးချမ်းသာနေတဲ့နိုင်ငံသားတွေကိုအီရန်တွေထိုင်ကြည့်နေခဲ့ရပါတယ်ဒီမတရားမှုကိုပြန်တွန်းလှန်ဖို့အီရန်ပြည်သူတွေကမိုဟာမက်မော်ဆာဒက်ကိုဝန်ကြီးချုပ်အဖြစ်ရွေးချယ်တင်မြှောက်ခဲ့တယ်မော်ဆာဒက်ဟာအမျိုးသားရေးစိတ်သက်ပြင်းထန်သူတစ်ယောက်ပါသူတက်လာခြင်းမှာပဲပြည်တိုင်ကထိန်းချုပ်ထားတဲ့အီရန်ရေနံလုပ်ငန်းကြီးတစ်ခုလုံးကိုပြည်သူပိုင်အဖြစ်သိမ်းဆည်းဖို့စ조사ပါတော့တယ်အီရန်ရေနံဟာအီရန်ပြည်သူအတွက်ပဲဖြစ်ရမယ်ဆိုတဲ့သူ့ရဲ့ရည်တည်ချက်ကပြည်သူတွေကြားမှာရေပန်းစားခဲ့ပေမဲ့အနောက်နိုင်ငံတွေအတွက်တော့ဒါဟာကြီးမားတဲ့ချင်းချောက်မှုတစ်ခုဖြစ်နေခဲ့ပါတယ်ဒီနေရာမှာအမေရိကန်ကဇလန်းနဲ့ဝင်လာပါတော့တယ်ပြည်တိုင်ကသူတို့ရဲ့စီးပွားရေးအကျိုးအမြတ်ထိခိုက်မှာကိုစိုးရိမ်ပြီးအမေရိကန်ကိုအကူအညီတောင်းပါတယ်အမေရိကန်ကလည်းအဲ့ဒီအချိန်ကစစ်ရေးတိုက်ပွဲကာလဆိုတော့အီရန်ကိုဆိုဗီယက်ဘက်ပါသွားမှကြောက်တာနဲ့ပြည်တိုင်နဲ့ပူးပေါင်းဖို့သဘောတူလိုက်ပါတယ်ဒါပေမဲ့ထွက်လာမယ့်ရလဒ်ကိုကြိုပြီးမတွေးထားခဲ့ကြဘူး1953ခုနှစ်မှာ American CIA နဲ့ပြည်ထောင်ထောက်လှမ်းရေးတို့ပူးပေါင်းပြီး Operation Aegis လို့ခေါ်တဲ့လှုပ်ဝက်စစ်စင်ရေးတစ်ခုကိုဖန်တီးခဲ့ပါတယ်။သူတို့ဟာငွေကြေးသုံးပြီးစုပမှုတွေဖန်တီးတယ်။စစ်တပ်ကိုအသုံးပြုပြီးဒီမိုကရေစီနည်းကျတက်လာတဲ့ဝန်ကြီးချုပ်မော်ဆာဒက်ကိုအာဏာသိမ်းပြီးဖြုတ်ချလိုက်ပါတယ်။ဒါအီရန်ပြည်သူတွေရဲ့နှလုံးသားထဲမှာ American ကိုစတင်ပြီးမုန်းတီးစေခဲ့တဲ့ပထမဆုံးနဲ့အကြီးမားဆုံးအကြောင်းရင်းပါပဲ။သူတို့လိုလားတဲ့ခေါင်းဆောင်ကိုနိုင်ငံခြားတိုင်းပြည်တစ်ခုကဝင်ရောက်ဖြုတ်ချလိုက်တာကိုဘယ်ပြည်သူကမှလက်မခံနိုင်ကြပါဘူးအာနာသိမ်းပြီးနောက်ပိုင်းမှာတော့အမေရိကန်တို့ဟာသူတို့စိတ်တိုင်းကြကြိုးဆွဲလို့ရမယ်ရှားဘီရင်မိုဟာမက်ရီဆာပါလဗီကိုအာဏာလွှဲပြောင်းပေးခဲ့ပါတယ်ရှားဘီရင်လက်ထက်မှာအီရန်ဟာအရန်ကိုခေတ်မီတိုးတက်လာပါတယ်အနောက်တိုင်းဝယ်စားစင်မှုတွေပညာရေးပြုပြင်ပြောင်းလဲမှုတွေနဲ့စီးပွားရေးတိုးတက်မှုတွေရှိခဲ့ပါတယ်အမေရိကန်နဲ့အီရန်ဟာအနီးကပ်ဆုံးမဟာမိတ်တွေဖြစ်ခဲ့ကြပြီးအရှေ့အလယ်ပိုင်းမှာအမေရိကန်ရဲ့ဘက်တော်သားအဖြစ်အီရန်ကတာဝန်ယူခဲ့ပါတယ်။ဒါပေမဲ့အချိန်ကြာလာတဲ့အခါရှားဘီရင်ရဲ့အုပ်ချုပ်ရေးကအာဏာရှင်ဆန်လာပါတယ်။အတိုက်အခံတွေကိုရက်ရက်ဆက်ဆက်နှိပ်ကွပ်ဖို့အတွက် SAFEC လို့ခေါ်တဲ့လှုပ်ဝက်ရဲတပ်ဖွဲ့ကိုဖွဲ့စည်းခဲ့တယ်။ပြီးတော့အဲ့ဒီအဖွဲ့ကို American CIA ကလေ့ကျင့်ပေးခဲ့တယ်လို့လည်းပြောကြပါတယ်။သူတို့ရဲ့အဓိကတာဝန်ကပြဿနာတွေကိုအကြမ်းနည်းနဲ့ကင်တွယ်ဖို့ပါပဲ။အပြစ်မရှိအပြစ်ရှာထောင်ချတာတွေညှဉ်းပန်းနှိပ်စက်တာတွေများလာတဲ့အခါပြည်သူတွေရဲ့ဒေါသကလည်းတပြေးပြေးစုပုံလာခဲ့ပါတယ်ပြည်သူတွေကရှားဘီရင်ကိုအမေရိကန်ရဲ့ရုပ်သေးရုပ်ဖြစ်မြင်လာကြပြီးတော့ဒီစစ်ပွဲမှာအမေရိကန်ရဲ့အခန်းကဏ္ဍကအီရန်ရဲ့ဒေါသကိုပိုပြီးဆွပေးသလိုဖြစ်ခဲ့ပါတယ်
အမေရိကန်ဟာအဲ့ဒီအချိန်ကအီရတ်သမ္မတဆဒမ်ဟူစိန်ကိုနောက်ွယ်ကနေငွေကြေးတွေသတင်းအချက်အလက်တွေနဲ့ဆက်လက်နက်တွေကိုကူညီပေးခဲ့ပါတယ်။ကိုတိုင်းပြည်ကိုကျူးကျော်တိုက်ခိုက်နေတဲ့ရန်သူကမှအမေရိကန်ကကူညီနေတယ်ဆိုတဲ့အသည့်ဟာအီရန်ခေါင်းဆောင်တွေနဲ့ပြည်သူတွေရဲ့စိတ်ထဲမှာဘလောက်တောင်အမြင်မကြီးစရာဖြစ်နေမလဲ။အထူးသဖြင့်အီရတ်ကဓာတုလက်နက်တွေသုံးပြီးအီရန်စစ်သားတွေကိုတိုက်ခိုက်တဲ့ကိစ္စပေါ်နိုင်ငံတကာကနှုတ်ဆက်နေခဲ့တာတွေကအီရန်အတွက်ဖိအားကြီးတစ်ခုလိုဖြစ်စေခဲ့တယ်။ဒီအချိန်ကစပြီးအီရန်ခေါင်းဆောင်ပိုင်းကအမေရိကန်ကိုတာမန်ရန်သူဖြစ်မမြင်တော့ပါဘူး။သူတို့ရဲ့ဘာသာရေးနဲ့နိုင်ငံရေးဟောပြောချက်တွေမှာအမေရိကန်ကိုနတ်ဆိုးကြီးတစ်ကောင်လို့တောင်တင်စားခေါ်ဝေါ်လာကြပါတယ်။အမေရိကန်ရဲ့အရှေ့အလယ်ပိုင်းမူဝါဒမှန်သမျှဟာသူတို့ရဲ့ဘာသာရေးကိုဖျက်ဆီးဖို့ကြံစည်နေတာဆိုပြီးယုံကြည်ကြပါတယ်။ဒါတွေမကပါဘူး။အရှေ့အလယ်ပိုင်းမှာရှိတဲ့အမေရိကန်ရဲ့အရင်းနှီးဆုံးမဟာမိတ်ဖြစ်တဲ့အစ္စရေးနိုင်ငံကိုလည်းနတ်ဆိုးပေါက်ဆလေးလို့သတ်မှတ်ခဲ့ကြတယ်။အစ္စရေးကလည်းအမေရိကန်နေသမျှခြေရာတိုင်းကိုလိုက်နေတော့အိန္ဒိယနိုင်ငံအချင်းချင်းအမြင်မကြီးစရာဖြစ်နေတာပေါ့။အီရန်ခေါင်းဆောင်တွေကအစ္စရေးနိုင်ငံကိုမြေပုံပေါ်ကနေဖျောက်ဖျက်ပြစ်ရမယ်ဆိုတဲ့သဘောထားမျိုးကိုထက်ခါတလဲလဲထုတ်ပေါ်ပြောဆိုခဲ့တာကြောင့်ဒေတာတွင်တက်မှမှုတွေကဘယ်တော့မှရောကျမသွားခဲ့ပါဘူး။အမေရိကန်နဲ့အစ္စရေးကိုဓာတ်ရိုက်ရင်ဆိုင်ဖို့စစ်ရေးအရအားနည်းနေတဲ့အီရန်ဟာမဟာဗျူဟာမြောက်နီလန်တစ်ခုကိုသုံးလာပါတယ်။အဲ့ဒါကတော့ Axis of Resistance လို့ခေါ်တဲ့ဒေတာတွင်လက်နက်ကင်ကွန်ရက်တစ်ခုကိုတိစောက်ခြင်းပါပဲ။အီရန်ဟာသူ့ရဲ့တော်လှန်ရေးအစောင့်တပ်ဖွဲ့ IRGC ကနေတဆင့်လက်ဘနွန်က Hezbollah, ဂါဇာက Hamas, ယီမင်က Houthi စတဲ့တပုံတွေနဲ့အီရတ်၊ဆီးရီးယားကပြည်သူ့စစ်အဖွဲ့တွေကိုငွေကြေးလက်နက်နဲ့နည်းပညာတွေအကြီးအကျယ်ထောက်ပံ့ပေးခဲ့ပါတယ်။ဒီအဖွဲ့တွေကအီရန်ရဲ့လက်တံနေတဲ့ဖွဲ့ဖြစ်လာပြီးအမေရိကန်နဲ့အစ္စရေးရဲ့အကျိုးစီးပွားတွေကိုနေရာအနှံ့ကနေချင်းချောက်နိုင်စွမ်းရှိလာကြပါတယ်။ဒါတော့မကသေးပါဘူး။အီရန်ကအဲ့အဖွဲ့ကိုသုံးပြီးဒေသတွင်းမှာမတည်ငြိမ်မှုတွေကိုပါဖန်တီးလာခဲ့တယ်။ဒီအချက်ကအီရန်ကိုကမ္ဘာမြေပုံပေါ်ကနေနှာခေါင်းရှုံးစရာနိုင်ငံတစ်ခုအဖြစ်မြင်သွားစေတာပါပဲ။ဒါအခုလက်ရှိ2026စစ်ပွဲကြီးမဖြစ်ခင်ကတည်းကရှိနေခဲ့တဲ့စစ်ပွဲအပိုင်းအစတွေပါပဲ။ဒီလိုတွေအချင်းချင်းနှကားမြစ်ဆောင်ထိုးလာကြတာဆယ်စုနှစ်များစွာကြာခဲ့ပါပြီ။ဒါပေမဲ့ဒီလိုတင်းမာနေတဲ့ဆက်ဆံရေးနှစ်ခုကြားမှာမျှော်လင့်ချက်ရောင်ချီလေးတစ်ခုရှိခဲ့ပူပါတယ်။အဲ့ဒါကတော့2015ခုနှစ်သမ္မတအိုဘားမားလက်ထက်မှာပါ။နိုင်ငံ9နိုင်ငံပါဝင်တဲ့စာချုပ်တစ်ခုချုပ်ဆိုခဲ့ကြပြီးအီရန်ရဲ့နျူကလ িয়ার အစီအစဉ်ကိုကန့်သတ်ပေးရမယ်။အပြန်အလှန်အနေနဲ့အနောက်နိုင်ငံတွေကစီးပွားရေးပိတ်ဆို့မှုတွေကိုလျှော့ချပေးမယ်ဆိုတဲ့သမိုင်းဝင်သဘောတူညီချက် JCPOA တစ်ခုရရှိခဲ့ပါတယ်။ဒီသဘောတူညီချက်ဟာကမ္ဘာကြီးအတွက်စိတ်သက်သာရာရစေခဲ့ပါတယ်။ဘာကြောင့်လဲဆိုတော့အီရန်ကနျူကလ িয়ার လက်နက်ရခဲ့ရင်အနောက်နိုင်ငံတွေရောအရှေ့နိုင်ငံတွေရောကုံပြောရရင်တစ်ကမ္ဘာလုံးကိုချိန်ချောက်တာတွေလုပ်နိုင်တဲ့အတွက်အိုဘားမားကကြိုတင်တားဆီးလိုက်တာပါပဲ။အီရန်ဘက်ကလည်းနျူကလ িয়ার လက်နက်မထုတ်လုပ်တော့ဘူးလို့ကတိပေးသလိုအမေရိကန်ရဲ့ပိတ်ဆို့မှုတွေကိုဖယ်ရှားလိုက်တဲ့အတွက်အီရန်ပြည်သူတွေကလည်းစီးပွားရေးပြန်ကောင်းလာမယ်လို့မျှော်လင့်ခဲ့ကြပါတယ်။ဒါပေမဲ့ကန်ဆိုးစွာနဲ့ပဲဒီငြိမ်းချမ်းရေးအိမ်မက်ကကြာမခံခဲ့ပါဘူး။2018ခုနှစ်မှာသမ္မတဒေါ်နယ်ထရန့်ကဒီသဘောတူညီချက်ဟာအဆိုးအဝါးဆုံးသဘောတူညီချက်ဖြစ်တယ်ဆိုပြီးအမေရိကန်ကတစ်ဖက်သက်နှုတ်ထွက်လိုက်ပါတယ်။ပြီးတော့အရင်လိုစီးပွားရေးပိတ်ဆို့မှုတွေပြန်လုပ်ခဲ့တယ်။အခြေအနေတွေကတဖြည်းဖြည်းတင်းမာလာရာကနေ2020ဇန်နဝါရီလမှာတော့ပောက်ကွဲလူနီးပါဖြစ်သွားပါတယ်။အီရန်ရဲ့ဒုတိယအာဏာအရှိဆုံးလို့တင်စားကြတဲ့ဗိုလ်ချုပ်ကြီးကာဆန်ဆိုလီမာနီကိုအမေရိကန်ကဘက်ဂဒက်လေဆိပ်မှာဒရုန်းနဲ့လှုပ်ချန်တပ်ဖြတ်လိုက်ပါတယ်။ဆိုလီမာနီကအီရန်ရဲ့စစ်ရေးမဟာဗျူဟာခေါင်းဆောင်တူဖြစ်ပြီးပြည်သူတွေကြားမှာလူချစ်လူခင်များသူပါ။သူ့ရဲ့တိတ်ဆုံးမှုဟာအီရန်အစိုးရအတွက်အနာပေါ်ဒုံးကျသလိုဖြစ်ပြီးချက်ချင်းလက်တုံ့ပြန်ဖို့အတွက်ပြင်းပြင်းထန်ထန်ကြွေးကြော်ခဲ့ကြပါတယ်။2023ခုနှစ်အောက်တိုဘာလ9ရက်နေ့မှာတော့ကမ္ဘာကြီးကိုတုံ့လှုပ်စေခဲ့တဲ့ Hamas အဖွဲ့ရဲ့အစ္စရေးကိုဝင်ရောက်တိုက်ခိုက်မှုဖြစ်ပွားခဲ့ပါတယ်။ဒီတိုက်ခိုက်မှုမှာအီရန်က Hamas အဖွဲ့ကိုငွေကြေးနဲ့နည်းပညာတွေထောက်ပံ့ခဲ့တယ်လို့အမေရိကန်နဲ့အစ္စရေးတို့ကအခိုင်အမာယုံကြည်ထားပါတယ်။အီရန်ကဓာတ်ရိုက်မပါဝင်ဘူးလို့ညှင်းဆိုခဲ့ပေမဲ့ဒီပြိပက္ခဟာဂါဇာကမ်းမြောင်ဒေသတစ်ခုထဲမှာမပြီးသွားပဲဒေသရင်းစစ်ပွဲကြီးအသွင်ကိုကူးပြောင်းလာစေခဲ့ပါတယ်။ယီမင်ကဟူသီတွေကပင်လယ်နီမှာသင်္ဘောတွေကိုတိုက်ခိုက်တာအီရန်နဲ့ဆီးရီးယားမှာရှိတဲ့အမေရိကန်တပ်စခန်းတွေတိုက်ခိုက်ခံရတာတွေဟာအီရန်ဆွဲထားတဲ့ကြိုးမပါပဲမကနိုင်ဘူးလို့လေ့လာသူတွေကသုံးသပ်ခဲ့ကြပါတယ်။တင်းမာမှုတွေအထွတ်ထိပ်ရောက်လာတာကတော့2024ခုနှစ်ဧပြီလမှာဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေပါပဲ။ဆီးရီးယားမှာရှိတဲ့အီရန်ကောင်စစ်ဝင်ရုံးကိုအစ္စရေးကဗုံးကျဲတိုက်ခိုက်ခဲ့ပြီးနောက်အီရန်ကသမိုင်းမှာပထမဆုံးအကြိမ်ဖြစ်အစ္စရေးမြေပေါ်ကိုဒုံးကျည်တွေ drone တွေယာနဲ့ချီပြီးဓာတ်ရိုက်ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။အရင်ကဟူသီတွေရဲ့နောက်ွယ်ကနေကျိုးဆွဲပြီးတိုက်ခိုက်ခိုင်းတဲ့အီရန်ဟာဒီတစ်ခါမှာတော့သူ့ရဲ့မျက်နှာဖုံးကိုခွာချခဲ့ပြီးဓာတ်ရိုက်တိုက်ခိုက်ခဲ့ပါတော့တယ်။ ဒီ
ဒီအဖြစ်အပျက်တွေကအခု2026မှာဖြစ်ပွားနေတဲ့စစ်ပွဲကြီးစီကိုတွန်းပို့လိုက်တဲ့အဓိကခြေလှမ်းတွေဖြစ်ခဲ့ပါတယ်ကမ္ဘာနိုင်ငံရေးစပွဲဝိုင်းပေါ်မှာတော့ကြမ်းပြရမ်းပြနေတဲ့အီရန်နိုင်ငံအတွက်နောက်ွယ်မှာကလည်းကြီးမားတဲ့ပြဿနာကြီးတစ်ခုရှိနေခဲ့ပါတယ်အထူးသဖြင့်အမေရိကန်ရဲ့စီးပွားရေးပိတ်ဆို့မှုတွေကြောင့်ကုန်စည်နှုန်းတွေအဆမတန်မြင့်တက်နေသလိုလူမှုရေးလွတ်လပ်ခွင့်တွေပေါ်တင်းကျပ်မှုတွေကြောင့်ပြည်သူတွေအထူးသဖြင့်လူငယ်တွေဟာအစိုးရကိုမကြေမနက်ဖြစ်နေကြပါတယ်2022ခုနှစ်တုန်းကဖြစ်ပွားခဲ့တဲ့မာဆာအာမီနီတည်ဆုံမှုဖြစ်ရပ်ကိုမှတ်မိကြအောင်ပဲထင်ပါတယ်အမျိုးသမီးတွေရဲ့ဝက်စားစီရင်မှုစည်းကမ်းနဲ့ပတ်သက်ပြီးအဖမ်းခံရကနေတည်ဆုံခဲ့ရတဲ့အထိဖြစ်ခဲ့တဲ့ကိစ္စကတနိုင်ငံလုံးအတိုင်းအတာနဲ့ဆန္ဒပြပွဲကြီးတွေဖြစ်ပေါ်ခဲ့ပါတယ်အီရန်ပြည်သူတွေဟာအပြင်ကရန်ထက်အတွင်းကဖိနှိပ်မှုကိုပိုပြီးရင်ဆိုင်နေရတယ်လို့ခန်းစားလာခဲ့ရပါတယ်ဒါပေမဲ့အီရန်အဓိကခေါင်းဆောင်အာယာတိုလာခါမီနီကတော့ဒီကိစ္စတွေကိုတခြားရှုထောင့်ကနေမြင်ပါတယ်သူ့အမြင်မှာတော့ပြည်တွင်းဆန္ဒပြမှုတွေနဲ့မငြိမ်မသက်မှုတွေကအလိုလိုပေါ်ပေါက်လာတာမဟုတ်ပါဘူးဒါတွေအားလုံးဟာအီရန်အစိုးရကိုဖြုတ်ချခြင်းနဲ့အမေရိကန်နဲ့အစ္စရေးတို့ရဲ့သွေးထိုးလှုံ့ဆော်မှုတွေနဲ့ပြည်သူတွေရဲ့အမြင်ကိုပြောင်းလဲစေတဲ့စိတ်ပိုင်းဆိုင်ရာတိုက်ခိုက်မှုတွေကြောင့်ဆိုပြီးဆွဆွဲခဲ့တယ်။အနောက်နိုင်ငံတွေရဲ့ယဉ်ကျေးမှုထိုးဖောက်ဝင်ရောက်ခြင်းဟာအစ္စလာမစ်တန်ဖိုးတွေကိုဖျက်ဆီးနေတယ်လို့သူကအခိုင်အမာယုံကြည်ထားပါတယ်။နောက်ဆုံးအနေနဲ့စိတ်ဝင်စားစရာကောင်းတာကတော့အမေရိကန်အစိုးရကကျွန်တော်တို့ဟာအီရန်ပြည်သူတွေဘက်ကရပ်တည်ပါတယ်လို့ပြောတဲ့အခါအီရန်ပြည်သူတွေဘလို့တုံ့ပြန်လဲဆိုတာပါပဲ။ဒီနေရာမှာအမြင်နှမျိုးကွဲပြားနေပါတယ်။လွတ်လပ်မှုကိုတန်ဖိုးထားတဲ့တချို့လူငယ်တွေနဲ့မြို့ပြနေပြည်သူတွေကတော့အစိုးရအပြောင်းလဲဖြစ်ဖို့အမေရိကန်ကိုအားပေးကြတယ်။ဒါပေမဲ့တခြားတစ်ဖက်မှာအီရန်နဲ့အာဖဂန်နစ္စတန်နဲ့လက်ပြနိုင်ငံတွေကိုကြည့်ပြီးသင်ခန်းစာယူထားကြသူတွေရှိပါတယ်။အမေရိကန်ဝင်လာရင်တိုင်းပြည်ပိုပျက်စီးသွားနိုင်တယ်ဆိုပြီးစိုးရိမ်ကြသူတွေလည်းမနှဲပါဘူး။သူတို့ကလက်ရှိအစိုးရကိုမကြိုက်သလိုပြည်ပကိုလည်းမယုံဘူးဆိုတဲ့လူတွေပါ။ဒါဟာအီရန်ပြည်သူတွေရဲ့ပဲလော်ကြစားညက်နေတဲ့အနေအထားပါပဲ။ကဲအခုဆိုရင်2026ခုနှစ်မတ်လမှာဖြစ်ပွားနေတဲ့အီရန်နဲ့အမေရိကန်စစ်ပွဲဟာရုတ်တရက်ဖြစ်လာတာမဟုတ်ပဲရာစုနဲ့တစ်ခုကျော်ကြာစုပုံလာတဲ့သမိုင်းကြောင်းတွေသစ္စာဖောက်မှုတွေအာဏာသိမ်းမှုတွေနဲ့လက်တုံ့ပြန်မှုတွေရဲ့ရလဒ်ဆိုတာရှင်းရှင်းလင်းလင်းမြင်တွေ့ရပြီဖြစ်ပါတယ်။ရေနံရဲ့ကျင်းစာစိုးကြီးကနေစလာတဲ့တင်းမာမှုဟာအခုချိန်မှာကမ္ဘာစစ်ကိုတော့ဥတီနေပါပြီ။ဒီရေနံကြောင့်ချမ်းသာတဲ့လူတွေရှိသလိုပဲတိုက်ပွဲဖြစ်တဲ့နိုင်ငံတွေပါရှိနေပါပြီ။သွေးဆက်တွေကစီဆက်တွေကြားမှာပျော်ဝင်နေတဲ့ခေတ်ကိုဥတီနေပြီဆိုလဲမှမှားပါဘူး။အာနာရီပါဝါရီချမ်းသာကြွယ်ဝမှုတွေဟာဒီရေနံကပဲမြစ်ဖျားခံနေတာပါဆိုတော့အီရန်နဲ့အမေရိကန်ရဲ့အကြောင်းကိုပြန်ကြည့်မယ်ဆိုရင်မိတ်ဆွေကနေရန်သူဖြစ်ရန်သူကနေမဟာရန်သူဖြစ်လာခဲ့တဲ့ဒီခီးလမ်းမှာနှစ်ဖက်စလုံးမှာအမားတွေရှိခဲ့ကြတာကိုတွေ့ရတယ်ဒါပေမဲ့သိကြတာတခုကတော့ဒီနိုင်ငံရေးကစားပွဲတွေကြားမှာအထီးအနာဆုံးကတော့တာမန်ပြည်သူတွေပါပဲအခုချိန်မှာဘသူမှားတယ်ဘသူမှန်တယ်ဆိုတာကမရှိပါဘူးပရိပကတစ်ခုဖြစ်တယ်ဆိုကြတဲ့ကနှစ်ယောက်စလုံးမှားကြတာပါပဲခုလက်ရှိအချိန်မှာဆိုရင်လည်းအီရန်ဘက်ကထောက်ခံကြတဲ့လူတွေရှိသလိုအမေရိကန်ရဲ့လုပ်ရက်တွေကိုအားပေးနေတဲ့လူတွေကလည်းရှိနေပါတယ်။သူတို့နှစ်ဖက်လုံးကိုဘယ်ဘက်ကမှားတယ်ဆိုတာပြောဖို့ခက်ခဲပါတယ်။သူတို့နှစ်ယောက်ရဲ့ကြားကတမိုင်းကြောင်းကိုတီးခဲ့ရပြီးဆိုတော့ခုဖြစ်နေတဲ့စစ်ပွဲတွေကိုဘယ်လိုမြင်ကြလဲဆိုတဲ့ကိုယ့်ရဲ့အမြင်ကို comment ထဲမှာဖြည့်ပေးခဲ့ကြပါအောင်ခင်ဗျာ။